ฮัลโหลเมย์นี่ไงวะยินดีต้อนรับเราใน2565โกษาตกรี2383นามตกูลาซัน73เยคริสต์ศักราช2022เอบีลา73เยพุทธูนี่ญาจันกาลาဖြစ်ပါတယ်ဘုန်းကြီးများစီမအုပ်ချုပ်နေတဲ့ရန်ကုန်တန်းဒေသကြီးမြန်ကုန်မြို့နယ်အမှန်9ရပ်ကွက်ကြောက်ရည်တွင်ကေတုမတီလန်းအောင်ပြည့်အေချမ်းကေတုမတီကျောင်းတိုင်းမှာပြီးခဲ့တဲ့10ရက်နေ့ပေါ့နော်10ရက်နေ့ကစပြီးတော့အခုဒီနေ့73ရက်နေ့အထိရုံစွမ်းနေစွမ်းကတ်လူကြတဲ့ကုသိုလ်ရှင်တွေအတွက်ဘုန်းကြီးတို့အနုမောနာမပြုရသေးပါဘူးဒါကြောင့်10ရက်17ရက်12ရက်73ရက်အလူရှင်လေးရစာကိုဘုန်းကြီးတို့တင်ရတာပေါင်းပြီးတော့အနုမောနာပြုပေးမှာဖြစ်ပါတယ်။ဆယ်ရက်နေ့အလှရှင်တုန်းကတော့ဘုန်းကြီးတို့ထားအရုံစွမ်းကမေတမိတ်တော်ခင်အေးမူတို့ပေါ့နော်။အဲ့ဒါကိုတော့ဘုန်းကြီးတို့ဒီ6ရက်နေ့မှာကြိုပြီးတော့အနုမောနာပြုပေးခဲ့ပါတယ်။တရားကြီးဦးမမောင်လေးယေရှုကုသိုလ်ပေါ့နော်။ဆယ်ရက်နေ့ကျတော့ဘုန်းကြီးတို့ကအင်းဒီမှာအလုတ်ကလည်းနည်းနည်းများပါတယ်စွန်စားကွန်စားကလည်းရှိသလိုဒီစီကံပြရစီဟာလေးလည်းရှိတယ်ဗောလေလေချောင်းလေးနည်းနည်းနာတော့ဆရာဦးခင်မောင်တင်တဲ့စီကံပြဖို့ရှိတယ်အဲ့ရှိမှတခါဘုန်းကြီးတို့အောင်ပြည့်ချမ်းကီတုမတိကျောင်းတဲ့ကျောင်းတခါကြီးရဲ့ရောက်ခမအကျောင်းအမကြီးရဲ့မိခင်တမိုက်တော်ခင်ခင်ဝင်နာရီဖြစ်တော့တခါဘုန်းကြီးတို့အဲ့ဒီကိုသွားရအဲ့လိုမျိုးပေါ့နော်အချိန်ကြီးကမလုံတော့တော့ဆယ်ရက်ညနေစွန်းအလှရှင်အတွက်ဘုန်းကြီးတို့ဒါအနုမောနာမပြုပေးခဲ့လေရဘူးနေစွန်းဆိုတာလည်းတခြားမဟုတ်ပါဘူးဘုန်းကြီးတို့အောင်ပြည့်အချမ်းကိုလည်းအမြဲတမ်းလှူဒန်းနေသလိုဘုန်းကြီးတို့ကြောင်းနာမှာပဲနေတိုင်းနဲ့တခါကြီးဥထွန်းရွှေတို့မိသားစုဖြစ်ပါတယ်ဒါကြောင့်အဲ့ဒီဆယ်ရက်ညကစပြီးတော့ဘုန်းကြီးတို့ကဒါအညာရောက်နာပေါ့နော်စေနေဘုန်းကြီးတို့နေကင်3နာရီကျော်လောက်ထွက်လာတယ်။ရွာဦးညာ17ခွဲလောက်မှရောက်ပါတယ်။ရောက်ပြီဆိုတာနဲ့ဒီမှာရှိတဲ့ကိုရင်ဝတ်တဲ့ကိစ္စရှင်ပြုယဟန်ခံဒီမှာသာသနာရှင်ကြီးလိမ္မာရှင်ကြီးချမ်းသာတရားစခန်းဒါဘုန်းကြီးတို့ပဲအစအဆုံးဦးဆောင်လုပ်ခဲ့တာလွန်ခဲ့တဲ့17နှစ်ကပေါ့နော်။ပြောရရင်တော့မှားတော့12နှစ်ဖြစ်ရမှာပေါ့လေ။ဒီကိုဖြစ်ကာလဖြစ်တဲ့အတွက်တော့တစ်နှစ်နားခဲ့တာလည်းရှိတယ်အဲ့တော့အဲ့ဒီခြေရာစပြီးတော့ဘုန်းကြီးတို့ဒီရောက်တရားစခန်းမှာလည်းပဲယောဂီယဟန်ရှင်သီလရှင်မြို့သားမြို့သမီးဒါ150ကျော်အထက်မှာရှိနေဆိုတော့အဲ့ဒီကိစ္စအနေနဲ့ပဲဘုန်းကြီးတို့ဒါဆောင်ရွက်တာတွေကကိစ္စတွေကကြက်အဲ့ဒါကြောင့်မလို့ဒီနေ့တော့ညာပိုင်းတရားပေးတဲ့ဆရာတော်တရားပေးပြီးသွားတာနဲ့ဘုန်းကြီးတို့ဒါအောင်ပြည့်အချမ်းကိတုမတီကုသိုလ်ရှင်တွေကိုစုပေါင်းပြီးတော့ဘုန်းကြီးတို့အနုမောနာပြုခြင်းဖြစ်ပါတယ်ဒီခါမှာလဲဘုန်းကြီးရှေ့ပိုင်းတုန်းကပြောခဲ့သလိုပဲဘုရားဟောကြား950ဇတ်တော်များဒါကိုပဲဘုန်းကြီးတို့ဒီဆက်ပြီးတော့ဟောကြားมาဖြစ်ပါတယ်ဆက်ပြီးတော့ဟောကြားတာဖြစ်တဲ့အတွက်ကြောင့်လဲပဲဒီဟိုအကြောင်းအရာနဲ့တိုက်ရိုက်မဆိုင်တာတွေလဲဖြစ်တာပေါ့နော်အဲထားပါတော့ဒီနေ့ဆိုရင်ဒါအပိုင်း164ရောက်တယ်ဆိုပါတော့အပိုင်း164မှာဘုန်းကြီးတို့ဒါဒီမိကပေါ်တကဆက်ဆက်တော့အမှတ်အဖြစ်360နဲ့နှစ်အဲ360ကျောင်းသားဖုံးလို့ဖုံးသွားပြီလေအဲမိကပေါ်တကဆက်ဆိုတာ390နဲ့နှစ်ဖြစ်မှာပေါ့390နှစ်မိကပေါ်တကဆက်ဆွင့်တာတေခြင်းတရားကိုအောက်မေ့ဖို့ဟောထားတာတခါဇတ်တော်မှ393မူတိကဆက်ဆွင့်တာဆရာစကားနားထောင်တဲ့အတွက်အသက်ဘေးရနေကင်းလွတ်တဲ့ဟာကိုဟောထားတာအဲ့တော့လှူကြတဲ့အလှရှင်ကြီးရဲ့မွေးနေ့တို့ယေရှုတို့အဲဒီလိုအကြောင်းအရာတွေနဲ့တချို့ဟာကြတော့လဲလွတ်သွားတာရှိတာပေါ့မတိုက်ဆိုင်တော့ဘူးပေါ့နော်ဒါ
အဲရှိမှာဘုန်းကြီးတို့ပြောခဲ့တယ်လို့ပဲ950ဆတ်တော်တွေကိုအစအဆုံးပူဇော်ခြင်းနဲ့အတွက်ကြောင့်ဘုန်းကြီးတို့ဒီအစည်းအဝေးကိုဆောင်ရွက်တာဖြစ်တဲ့အတွက်ကြောင့်ဒါနားလည်ပေးဖို့ဘုန်းကြီးတို့ကမေတ္တာရက်ခံခဲ့ပါတယ်။ကုလည်းမေတ္တာရက်ခံပါတယ်နော်။အဲထားပါတော့အခုဒါဆယ်ရည်နေအလှရှင်ကတော့ဒကာယူထွန်းရွှေတို့ကတော့ဒီမွေးနေ့ပေါ့နော်မွေးနေ့ဦးထွန်းရွှေတောင်ညညဆန်းဒါဒေါက်တာအာကာညီချမ်းဒါကိုဝီလျံဖြိုးပေါ့နော်အဲ့တော့ကိုဝီလျံဖြိုးရဲ့ဒါမွေးနေ့ကုသိုလ်ပေါ့ဒီနေ့ကြတော့ဒါမွေးနေ့ကုသိုလ်မွေးနေ့ကုသိုလ်ဖြစ်တဲ့အတွက်ကြောင့်ကိုဝီလျံဖြိုးရဲ့26နှစ်ပြည့်မွေးနေ့ဆိုတော့ဒါဇတ်တော်အရာဆိုရင်ဒုတိယဇတ်တော်နဲ့တော်တော်ကြိုက်တာပေါ့လေမိဘစကားနားထောင်နေတဲ့အတွက်ဘေးရန်ကလွတ်တာနဲ့အဲ့ဒီမှာကိုဝီလျံဖြိုးရဲ့မွေးနေ့ဆိုရင်26နှစ်ပြည့်မွေးနေ့သီတိတရမဒုက္ခအောင်ပြည့်စံသုံးသာသိန်းကျောင်းတော်ကြီးအလှတသိန်းကျနာပဒနာနိုင်ကဆရာတော်နဝကမ္မအလှတသိန်းကျရှင်ကြီးသင်္ကန်း3စုံရှင်လက်သင်္ကန်း2စုံစပြမုံ2ထုပ်စီတပူဒါဓမ္မဣတော်ညညဆန်းရှစ်လာပြီလေဒီနေ့ကရည်စူးတာဓမ္မဣတော်ညညဆန်းဆိုတာဘုန်းကြီးတို့အပြည့်အချမ်းပေါ်မှာအမတန်အာရုံရှိတယ်ကျောင်းအတွက်စားစရာတောက်စရာဤဒါကသွားရင်သွားသလိုထည့်ပေးနေကိုယ်တိုင်လည်းလိုက်လှူနေတာအမကြီးကကိုဗစ်နဲ့ဒါကွယ်လွန်သွားခဲ့တာကိုဗစ်ကာလမှာကွယ်လွန်သွားခဲ့တာဒါရမလို့ဆယ်ရည်နေအလှရှင်နေအရုံစွမ်းနေစွမ်းအလှရှင်တွေလည်းဘုန်းကြီးတို့ညီမောနာပြုမှာဖြစ်ပါတယ်ဒါက7ရည်နေအလှရှင်ပေါ့7ရည်နေအလှရှင်ကြတော့ဘုန်းကြီးတို့ဒီအရုံစွမ်းအနေနဲ့ကတော့ဥမမောင်လေးဒါရည်စူးတဲ့ကုသိုလ်ပေါ့နော်ဒါကတော့ဘုန်းကြီးတို့ဒေါက်ခင်ဟေမုန်ရဲ့သားလာရောက်ပြီးတော့나ယူပြီးတော့အဲနေမောနာပြုထားပြီးသားပါအဲအခုကတော့ညာပိုင်းအနေနဲ့7ရက်နေ့အရုံစွမ်းအလှရှင်ဒါဥမမောင်လေးကွယ်လွန်ခြင်းတစ်နှစ်ပြည့်တစ်နှစ်ပြည့်ရည်စူးပြီးတော့တစ်နှစ်ပြည့်တော့ဟောတော့ဆင်းနော်အဲဒီမှာတော့တစ်နှစ်ပြည့်အဲတစ်နှစ်ပြည့်ရည်စူးပြီးတော့တိရတမဒုက္ခအောင်ပြေစံ3နာသိန်းချောင်းတော်ကြီးအလှ3သိန်းချာပြဏနာယကဆရာတော်နဝကမ5000ချက်ဆရာဘုန်းကြီးများနဝကမ1000ချက်သင်္ကန်းချင်းတစ်ချက်နဲ့အရန်သင်္ကန်းတစ်စုံဆယ်ရည်ရည်နေစွန်းကြတော့ဥအောင်လွင်23နှစ်ပြည့်ရည်စူးပြီးတော့ဒေါ်မြင့်မြတ်တန်းသမီးမနှင့်မဝေနှင်းလွင်တာမောင်ဟင်းလင်းမိသားစုဒါတော့ဘုန်းကြီးတို့နဲ့ယဉ်ကြီးတဲ့ဓမ္မဣတော်ကြီးတင်ရဲ့မိတ်ဆွေတွေပါလိအဲ့ဒီမှာတိရတရမဒုက္ခအောင်ပြည့်စံ3တဲ့သိညောင်းတော်ကြီးလူ3သိန်းချက်ပရဏနာယကဆေရဏဝကမ3000ချက်သင်္ကတစုံစီချင်းတစ်ချင်းအာဓမ္မိတော်ကြီးတင်္ကနဝကမဓမ္မပူဇာ1000ချက်ဥဖေကြီးတော်ဘုံမိသားစုကနဝကမဓမ္မပူဇာ1000ချက်ဥယျာဏိုင်းတော်မြင့်မြင့်အေမိသားစုကနဝကမဓမ္မပူဇာ3000ချက်လှူဒါန်ပါတယ်ဒါ7ရက်နေ့ပေါ့နော်အဲ့တော့7ရက်နေ့ကျတော့ဒါရည်စူးတွေပဲများတယ်ဆိုတော့တက12ရက်နေ့မနေ့ရပေါ့မနေ့ရအရုံစွမ်းအလှရှင်အရုံစွမ်းရောနေ့စွမ်းရောအလှရှင်ကတော့ဖြင့်ဦးစန်းတော် USA ကဒါမြေးမောင်ညံလင်းထယ်မွေးနေအလှဒါဘုန်းကြီးတို့တရားကြီးဦးမြင့်ဝေတော်တန်းစိတ်ခင်ချိုထေးထဲဆိုင်ရဲ့မိသားစုဆွေမျိုးတွေဖြစ်ပါတယ်ဘုန်းကြီးတို့အကြောင်းကိုရောက်ရှိလာတာကတော့တရားကြီးဦးကျော်သိန်းနဲ့ဒေါက်တာခင်ဆန်းလွယ်ပေါ့နော်အဲသူတို့ရဲ့အကျိုးဆောင်ပေးမှုနဲ့ဘုန်းကြီးတို့ရှိကိုဒါအာယုံပြုပြီးတော့မှလူတန်းခြင်းဖြစ်ပါတယ်ပြောရလို့ရှိရင်ဒီဘုန်းကြီးတို့ရဲ့အကြောင်းပေါ်မှာတရားကြီးကျော်သိဒေါက်တာဒေါခင်ဆန်းလွင်မိသားစုတို့ဟာအထူးအာယုံဆိုင်ပြီးတော့မှဆောက်ရှောက်ပေးကြပါတယ်ပြောရလို့ရှိရင်ဒီတနှစ်စာပေါ့တနှစ်စာကိုပါရက်တည်ယူထားပြီးတော့ဥကျော်သိဒေါက်တာဒေါခင်ဆန်းလွင်တို့ကအကျိုးဆောင်ပေးထားတာဖြစ်ပါတယ်။ဦးစန်းတော်ကြီးရဲ့သားတွေရောသမီးတွေရောမိတွေရောပေါ့နော်။အဲဒါရှင်ဆိုမြတ်ကုသိုလ်ပေါ့။အဲ့ဒီနေ့မှာနေစွမ်းမှာအချူပဲလှူတဲ့လှူရှင်ရှိပါတယ်။အဲဒါကတော့ဦးသိန်းထွန်းတော်ကြံ့ကြဲဝင်းနဲ့သားဒေါက်တာထူးမြတ်မိသားစုဒေါက်တာထူးမြတ်ကတော့ဩစတြေးလျနိုင်ငံမှာနေထိုင်တာပါတဲ့။ဒေါက်တာထူးမြတ်ရဲ့36နှစ်ပြည့်မွေးနေ့အလှူဒါနေစွမ်းမှာအချူပဲလာလှူတယ်။ပညာရေးပရိသတ်ပဲတသိန်းကျလဲစိုက်ထူပါတယ်။တခါဒီနေ့အေဘီလာ73ရက်နေ့ဘုရဟူနေ့ကြတော့အရုံစွမ်းနေစွမ်းအလှရှင်ကတခါကြီးကျေးဇူးရှင်ဖားခင်ကြီးချစ်ထွေး92နှစ်မိခင်ကြီး
တော့ခင်ညွန့်83နှစ်ကွယ်လွန်သွားခဲ့တာ7လနဲ့23ရက်ပြည့်ယေရှုကုသိုလ်တာသမီတွေပေါ့နော်ဒေါ်အေးခိုင်တော်ထစ်တီညွန့်ဒေါက်တာခင်စုရီဒေါ်ခင်စုရီညီမာများပေါ့နော်အဲ့ဒါဘုန်းကြီးတို့ဒီအောင်ပြေအချမ်းကေတုမတိမှာဒီဗိမာန်ကြီးလေးတက်ကြောင်းရှိပါတယ်ဆောက်ခဲ့တာကတော့2016ကဆိုမဲ့တို့ဒီအခင်းတွေအစင်မပြေကြတော့ဘောနော်အဲ့ဓာတွေကိုဒါလူရှင်မိသားစုတွေကတွေ့သွားပြီးတော့မှအခင်းတွေဒါကြောက်ပြားကြီးတွေပါပဲအဲ့ဓာတွေကိုကိုယ်တိုင်ကိုယ်ကြကြည့်ကြပြီးတော့ခင်ညာပြူကြလှူကြတာကြသိန်း30ကျော်ရေးတဲ့ထင်ပါတယ်အဲ့အဲ့ဒီကြသိန်း30အလှဒီနေ့ဒါရည်သက်ချဖို့စင်ထားတာအဲ့ဒါဘုန်းကြီးတို့ကအညာရောက်နေတဲ့ခါကျတော့အဲတီးတန့်ရည်သက်ချမှုမဖြစ်ရသေးဘူးမပြူပါသေးဘူးဗောလေအဲ့တော့ညာပိုင်းတရားဟောတာတော့ဒီနေ့ညာအနုမောနာပြုပေးမှာဖြစ်ပါတယ်။ဒါတခါကြီးဥချစ်ထွေး62နှစ်ဓမ္မကြီးမိခင်ကြီးပေါ့နော်ဒုက္ခညွန့်83နှစ်ရည်စူးပြီးတော့လည်းပဲအများကြီးပါပဲ။ဘုန်းကြီးတို့ရှေ့ပိုင်းမှာလှူထားခဲ့တာဒီအကြောင်းမှရှိတယ်ဘုန်းကြီးရောက်ခါစားဆိုရင်ဒါအရင်ဆရာတို့လက်ထက်ကကုရီတော်ကြံနေခဲ့ပါတယ်။ဒါမလို့သွားဖို့ပြုဖို့ကတော့အဆင်မပြေဘူး။လူတွေအတွက်ဆိုလို့ရှိရင်ပြင်ဆင်ဖို့လိုအပ်တဲ့အတွက်ဘုန်းကြီးပြန်စင်ဖို့စီမံတဲ့အချိန်ခါမှာပဲအလှူရှင်မိသားစုတွေရောက်လာပြီးတော့အဲချက်သိန်း30အဲအဲ့ဒီမှာလည်းအလှူဒါကုန်ကြခံပြီးတော့မှအခုအများတုံးနေတဲ့တန်ဆင်ခံပေါ့နော်မြို့သားမြို့သူပြည်တန်ဆင်ခံရေချိုးခံတာတွေလှူဒန်းပေးထားတာဖြစ်ပါတယ်အဲတော့ဒီနေ့ကုသိုလ်ရှင်တွေအားလုံးပေါ့နော်ဒီနေ့ရောဆေးရည်ရစားပြီးတော့ကုသိုလ်ရှင်တွေအားလုံးအတွက်ဘုန်းကြီးတို့အနုမောနာပြုမှာဖြစ်ပါတယ်ပြုတဲ့အခါကျတော့ခုနပြောခဲ့သလိုပဲဘုရားဟောကြား950ဆက်တော်များအပိုင်း164ပေါ့နော်အပိုင်း164ဇတ်တော်အမှတ်အဖြစ်382မိဂဘောဒကဇတ်နဲ့383မူတိကဇတ်ဖြစ်ပါတယ်ဒီမိဂဘောဒကဇတ်ကလည်းသတိပြုစရာပါပဲသူအပြင်တော့အခုလိုသင်ညာအခုအပြောင်းကာလလေးမှာပို့ပြီးတော့ဆင်ញင်တဲ့တာပေါ့နော်ဘာကြောင့်လဲဆိုတော့တေခြင်းတရားဆိုတာအပြောင်းလဲပဲအဲ့ဒီမှာဒီယဟန်တော်ကြီးတစ်ပါးရှိတယ်ယဟန်ကြီးတစ်ပါးပေါ့အဲ့ဒီယဟန်ကြီးကကိုရင်ငယ်လေးတစ်ပါးတာမဏေငယ်လေးတစ်ပါးမွေးထားတယ်ကလေးတယောက်ကိုကိုရင်ပြုတ်ဝေးထားတာအဲ့ဒီကိုရင်ငယ်လေးကိုသူကအင်မတန်ချစ်တယ်အဲ့ကိုရင်ငယ်လေးရလေအနေထိုင်ကောင်းတယ်ပေါ့လေအဲ့ဒီယဟန်ကြီးကိုယူတည်တည်နဲ့လှုပ်ကြွေးတယ်ဆရာနဲ့တပည့်နဲ့ရှေ့သွားနောက်လိုက်ကြီးတယ်ပေါ့ဗျာအဲ့ဒါလိုနေကြရင်တခါမှတော့ကိုရင်လေးကနေမကောင်းထိုင်မှသာဖြစ်ပြီးတော့ကိုရင်လေးပြန်တော်မူသွားတယ်။ကိုရင်လေးပြန်တော်မူသွားတော့အိုးအဲ့ဒီယဟန်ကြီးထောက်တရားမရဘူး။တောကနှိစေလိုက်တာခါတယ်။တီးတီးထန်ထန်ကိုငိုကြွေးပြီးတော့မှပြောရရင်တော့တရားမေအစာမေဖြစ်တော့တယ်။အဲ့အဲ့ဒါယဟန်နေရနေပြီးတော့ဝိုင်းတော့ဖြောင်းဖြားတာပေါ့ငါရှင်ဒီတရားနဲ့ပတ်သက်ပြီးတော့ပြောကြတာပေါ့ပြောလည်းမရပါဘူး။အဲ့တော့အချင်းချင်းပြောတော့တာပေါ့ငါရှင်တို့တဲ့ဟောဒီယန်းကြီးဟာကိုရင်ငယ်လေးပြန်တော်မူသွားတဲ့အတွက်ကြောင့်မလို့ငိုကြွေးနေလိုက်တာတဲ့ဒီယန်းကြီးဟာမရဏနှုတ်တိဘာဝနာကမ္မထံစီပြန်ထားဟာမတူဘူးတဲ့ကြည်ကြည်ဒါဘုန်းကြီးတို့တရားနဲ့စမ်းနေဆိုတာတရားစာမွေးကတော့လက်တွေ့ကြတယ်ပေါ့လေလောကစာမွေးဆိုတာကြက်ထားရင်ဒါအဆင်ပြေတာပေါ့အဲတရားစာမွေးကြတော့ကြင့်ထားမှအဆင်ပြေတယ်ကြက်ထားရင်လည်းမရဘူးစတဲ့ပိတပင်ဖြစ်ပါစေမကျင့်ထားရင်တော့လွတ်တာအဲအဲအထူးအဖြစ်တော့တည်ပြီးရတော့ပို့ပြီးတော့အရေးကြီးတာအဲ့တော့ဒီယန်းကြီးဟာတဲ့ကိုရင်လေးပြန်တော်မူသားလို့ဒါငိုကျွေးနေတယ်ဗောဒီယန်းကြီးကမရဏသုတိကမ္မထစီပြန်ထားမှာမတူဘူးတဲ့အဲ့ဒါဘုရားတည်သွားတော့မြတ်စွာဘုရားကဘာအတွက်ဆွေးရနေကြတာတော့ဘာစကားတွေပြောနေလို့မှန်ပါဗျာဒီယန်းကြီးအကြောင်းပြောနေတာပါဗောနော်ဆိုတော့ယဟန်တို့တဲ့ဟောဒီယဟန်ကြီးကအခုမှသာလင်ရှင်သာမဏေကွယ်လွန်သွားတဲ့အခါပြန်တော်မူသွားတဲ့အခါငိုကြွေးပူဆွေးနေတာမဟုတ်ဘူးတဲ့ရှေ့တုန်းကလည်းဒီသူ့နားမှာနေတဲ့ပုဂ္ဂိုလ်ပေါ့နော်အနည်းနည်းပုဂ္ဂိုလ်ကွယ်လွန်သွားတဲ့အခါမှာပူဆွေးငိုကြွေးခဲ့ဘူးတဲ့အဓိကကတော့ထိုယဟန်ကြီးရဲ့တရားဥပနိတ္တယအထောက်ပံ့ဖြစ်အောင်မြတ်စွာဘုရားကတိုက်ရိုက်သူနဲ့ဆိုင်တာဟောလိုက်တာပဲရှင်းရှင်းပြောရင်မင်းအခုမှပူဆွေးတာမဟုတ်ဘူးနော်အရင်ကလည်းမင်းပူဆွေးခဲ့တယ်နော်မင်းအခုမှတရားလွတ်တာမဟုတ်ဘူးနော်အရင်ကလည်းမင်းတရားလွတ်ခဲ့တယ်နော်မင်းအခုမှအမတ်တမကြီးနေပြီးတော့နော်ယဟန်တရားအဲဘာတရားလွတ်လွတ်ဟဲ့ငှက်တောင်ကျွကြီးဖြစ်တာမဟုတ်ဘူးနော်
အရင်တော့ငါလည်းမင်းတရားလည်းလို့ငါတောင်ကျူကြီးဖြစ်ခဲ့တယ်နော်တို့မှတင်းတင်းရင်သတိပေးလိုက်တာအဲ့ဒါပြန်ပြီးတော့စัจကြောင်ပြောပြတော့အဲ့တုန်းကဘုရားအလောင်းကတရားမင်းဖြစ်တယ်ဘုရားအလောင်းကတရားမင်းဖြစ်တဲ့အချိန်ကမှအဲ့မှာပုံနာတယောက်လောကအာယုံစွန့်ပြီးတော့ဟိမွန်တာမှာသွားပြီးတော့ရေတိယံပြုတ်နေတယ်အဲ့ဒီမှာတော်ထဲမှာဒီတမင်လေးတစ်ကောင်သူ့အမယတည်သွားပြီအဲ့ဒါတမင်လေးရတနာစရာလေးအဲ့ဒါကိုရေတိကြီးကတွေးတော့တနာရာနဲ့မွေးထားတာတဖြည်းတဖြည်းတမင်လေးကလည်းအိုးချစ်စရာလေးချော့ချော့လေးအလားဟိုပြောရလို့ရှိရင်တကယ်သားသမီးအရင်လေးလိုပဲအဲ့ဒီရေတိကြီးကလည်းဒီတမင်လေးကိုတမင်ငယ်လေးကိုသူ့သားဆိုပြီးတော့မွေးစားထားတော့တာဒါကုကာလာလည်းရှိပါတယ်တိရစ္ဆာန်လေးတွေမွေးကြတာသားသမီးအရင်လိုစောင့်ရှောက်ကြတာဒါတစ်ဖက်ကကြည့်ရင်တော့သားသမီးအရင်လိုစောင့်ရှောက်တဲ့မေတ္တာတရားအားကြီးတာကောင်းတာပဲဒါမျိုးတန်ဟောစင်ဆိုတာတွေ့သွားပြီဆိုရင်ပစ္စည်းရင်ညာတိပြဒနာဘေးကြုံသလိုเนาะဒါလဲချစ်ခင်သူနဲ့ပြရတော့စာပြရတော့စာရည်ဒီတော့ခေါ်ဆိုတာလာပဲเนาะဒီချစ်တဲ့အတွက်ကြောင့်တောကဆိုတာလာတတ်တယ်အဲအဲ့လိုနဲ့တမင်ငယ်လေးမွေးထားတာဒီနေ့ကျတော့တမင်ငယ်လေးကမျက်စာရင်းနဲ့အစာမကြေဘူးအစာမကြေဖြစ်ပြီးတော့တမင်ငယ်လေးတေးပါရောလားအာအဲ့ဒီမှာရေသေးကြီးတရားမေးတော့တာပဲငါသားလေးတည်သွားပြီငါသားလေးတည်သွားပြီငါသားလေးတည်သွားပြီဆိုပြီးတော့ပူဆွေးသူမှုရွေးနေတာအဲ့ဒါလေးဘုန်းကြီးတို့တွေ့ရတယ်ဩရန်ကုန်မြို့အင်းရလန်ကမိသားစုတစ်ခုရဲ့အဲသမီးတယောက်နိုင်ငံခြားမှာနေတယ်ခွေးလေးတစ်ကောင်မွေးထားတယ်နော်ဒါအမတန်ချစ်စရာခွေးလေးမွေးထားတာအဲ့ဒါခွေးလေးကိုတခါတည်းအိမ်သားသွားဖို့လဲတည်တဲ့ဗိုလ်တိုင်းနဲ့ပါနေစရာထိုင်စရာတွေကတကယ်လူတယောက်လိုထားတာအေယာကွန်းနဲ့အခန်းနဲ့အဲ့ဒါအဲ့ဒီကွေးလေးကအစာအတောက်တွေအကောင်းကောင်းတွေစားပြီးတော့အဲ့ဒါအစီပိတ်ပြီးတော့သေးပါလေရောလားအဲ့ဒီသမီးလေးအိမ်မင်းနိုင်စားမရသူ့ကွေးလေးသေးသွားလို့ပေါ့နော်ပူဆွေးငိုကြွေးပြီးတော့အဲ့ဒါဘုန်းကြီးတို့ကြောင်းလာရောက်လာပြီးတော့အဲကွေးလေးနာမည်ကជីជីတဲ့ជីជីတဲ့အဲ့ဒါလာပင့်သွားတာဆွန်းသားပင့်သွားတာတော့ဆရာတော်ရှိရှောက်သွားတာရဲလေပါဗျာជីជីအတွက်ရဲလေပါဗျာဆိုဆရာတော်ကလည်းခြေခြေအတွက်ရဲလေပေါ့ဘုန်းကြီးတို့ကလိုက်သွားလမ်းကြတော့မေးတယ်နေပါဦးကွယ်လွန်တဲ့ပုဂ္ဂိုလ်ကအသက်ဘယ်လောက်ရှိပြီလဲ3နှစ်ဗျာဩရှိသား3နှစ်ပဲရှိသေးတယ်ဩဒီကလေးရဲ့မိဘတွေတော့တော်တော်ရင်ကွဲကြမှာနော်တော်တော်စိတ်ဆင်းရဲကြမှာနော်ကလေးလေး3နှစ်သေးသွားတယ်တနာပါတယ်ပေါ့ဘုန်းကြီးတို့ကအဲ့တော့ကာမောင်းနေတယ်ကအရှင်မယားကလေးမဟုတ်ဘူးဗျာတဲ့ခွေးဗျာတဲ့ကလေးဘာပြောတာတော့မှမတည်သွားတာကလေးတည်သွားတာမဟုတ်ဘူးပြည်ခွေးတည်ဘယ်လိုဖြစ်လို့ခွေးတည်တာဘုန်းကြီးတို့ပြင်တာလို့ဆိုအဲ့ဒါသူသမီးကသူခွေးလေးတည်သွားတာဘဝကောင်းရအောင်လို့ဘုန်းကြီးတွေကိုဆုတောင်းပေးပါဆိုပြီးတော့အဲ့ဒါပြင်တာပဲရတယ်ဒါနိုင်ငံသားမှာတော့ဆုတောင်းပေးတယ်ခေါ်တာဘုန်းတရားတော်များတန်းဝေးတာအဲ့ဒါဘုန်းကြီးတို့လည်းပဲအဲ့ဒါရောင်တီရောင်ချဆိုတာလည်းပဲရောက်သွားတာဟိုရောက်တော့အဲ့သမီးကလည်းရှောက်ပါတယ်ရှင်မရတပြီးတော့ခွေးလေးခြေခြေအတွက်ကောင်းတဲ့ဘုံဘဝရအောင်ဆူတောင်းပေးပါဗျာအေးအေးအေးပြတာပို့ပေးမှာအဲအမြတမ်းဝေပေးမှာပေါ့ကောင်းပြီကောင်းပြီဆိုပြီးတော့အဲ့ဒါကြည်လောက်ခဲ့ရတယ်အဲ့ဒါရက်လေဆိုခွေးရက်လေတော့ဘုန်းကြီးတို့ကကြွားခဲ့ရတာကလေးရက်လည်းမဟုတ်ဘူးခွေးရက်လေပေါ့ဆိုတော့အချစ်ပေါ့အချစ်ကတော့ကဖြစ်စီအဲ့ဒါရေသေးရငိုးဒီတော့အဲတရားမင်းကလောကကြည့်လိုက်တာအော်ဒီရေသေးတော့တော်တဲ့ရောက်ပြီးတော့တန်ရောစင်ပြရမယ်ဟာကိုတန်ရောစင်ပတ်နေပြီအေးရမယ်ဟာအေးစီလိုလိုတော့တဲ့ရောက်ပါတယ်ပူအောင်လုပ်နေရပြီငါတော့တောင်ဝေကဖြစ်အောင်တော့ပြောမှာပဲဆိုပြီးတော့ကောင်းငင်ရရပြီးတော့ရသေးကြီးတဲ့သင်ဟာတောကဖြစ်နေတယ်အဲ့ဒါလိုတောကဖြစ်နေတယ်ဆိုတာအင်းညာတီထောင်လူပေါင်ကိုစွန့်ခွာပြီးတော့တော်တဲ့ရောက်လာတဲ့ရဟန်းတစ်ပါးအတွက်မကောင်းဘူးနော်တဲ့မကောင်းဘူးနော်တော်ရဲ့လားခတ်တင်းနေချတာအဲ့တော့ရသေးကြီးကလည်းပြန်ပြောတယ်တရားမင်းတဲ့ပေါင်းဖို့ရှင်တွဲနေတယ်ဆိုတဲ့အခါမှာလူနဲ့ပဲပေါင်းဖို့ရှင်တွဲရရှင်တွဲရသားသမီးတွေနဲ့ပဲပေါင်းဖို့ရရှင်တွဲရရှင်တွဲရပေါင်းဖို့မှုရှိလို့ရှိရင်ပေမချစ်ချင်းရလဲလာတာပဲတဲ့အတူနေတဲ့လူပေါ်မှာလဲချစ်တာပဲတဲ့အတူနေတဲ့ခွေးလေးတွေကြောင်းလေးတွေအခုဆိုတမင်ပေါ့လေချစ်တာပဲတဲ့အဲ့ဒီချစ်တယ်ဆိုတဲ့အခါမှာကိုချစ်တဲ့ပုဂ္ဂိုလ်ပျက်စီးဆုံးရှုံးသေးကွယ်လွန်သွားတဲ့အခါမှာတော့ကမဖြစ်အောင်ဆိုတာဘယ်လိုလုပ်တတ်နိုင်မှာလဲတဲ့အဲသူကပြောတာအမှန်ကြီးပဲအတူနေရရင်ချစ်တာပဲတဲ့ချစ်ရင်သေးတဲ့အခါတော့ကဆိုတာဖြစ်တတ်တာပဲတဲ့တော့ကမဖြစ်အောင်မတတ်နိုင်ဘူးတဲ့
အဲ့တော့တရားမင်းကလည်းပြောတယ်ယသိကြီးတဲ့ပုဂ္ဂိုလ်တယောက်ဟာတည်တော့လဲငိုရပြန်တယ်အင်းတည်တော့မယ်ဆိုတော့လဲငိုရပြန်တယ်အဲ့ဒီလိုမျိုးတည်လို့ငိုရတာနဲ့ချစ်တဲ့ပုဂ္ဂိုလ်တွေတည်တော့မှာဆိုပြီးတော့ငိုရတာနဲ့အဲ့ဒီလိုသာအတိတ်ကိုတွေးပြီးတော့ငိုရအနာဂတ်ကိုစိုးရင်ပြီးတော့ငိုရတရူရာငိုနေရင်အတုပစ္စိစာတိဝသောနာမနတ္တိမျက်ရည်ပြတ်တဲ့နေဆိုတာရှိမှမဟုတ်တော့ဘူးတဲ့တရားမင်းကတော့ဒဲကိုပြောလိုက်တော့တာနော်အတုပစ္စိစာတိဝသောနာမနတ္တိမျက်ရည်ပြတ်တဲ့နေဆိုတာရှိမှမဟုတ်တော့ဘူးတဲ့မငိုရတဲ့နေဆိုတာရှိမှမဟုတ်တော့ဘူးဒါကြောင့်မလို့တင်မငိုပါနဲ့မစိုးရင်ပါနဲ့အကျိုးမရှိဘူးတဲ့သူတော်ကောင်းကြီးကဒါလိုပဲပြောချင်တာဒါကြောင့်မလို့တင်အနေနဲ့ရသေးကြီးတမ်းမဲ့မငိုစင်းဘူးပေါ့ဒီတကြီးတဲ့ငိုလို့သားလေတေသွားတဲ့ပုဂ္ဂိုလ်ကြီးပြန်ထလာမယ်ဆိုရင်ကျုပ်ကနေပြီးတော့အကုန်လုံးရှိသမျှတည်သမျှလူတွေခေါ်ပြီးတော့ဝိုင်းငိုပေးမှာပေါ့တဲ့ဆွေမျိုးတွေကိုအငိုခိုင်းမှာပေါ့တဲ့အဲ့ဒါလိုခတ်တင်းတင်းပြောလိုက်တော့မှတရားမင်းရဲ့စကားကြားတော့ရသေးကြီးလည်းအေးနော်တို့ကဘလို့ဖြစ်နေတုံးဆိုတော့တောင်းနေတဲ့မီးကိုထောပတ်တွေထထည့်နေတယ်ဘယ်နဲ့လောင်စာလောင်နေတဲ့မီးကိုအားရှိအောင်ဆိုပြီးတော့ခါတယ်နဗေးရနေပြီးတော့ထက်ပြီးတော့မှအဲ့တော့အခုခေတ်ဆိုတော့ဓာတ်စီတွေလောင်တော့ပေါ့ထောပတ်တွေသွန်းလောင်ပြီးတော့နေတာတဲ့အဲ့ဒါကိုသင်ရနေပြီးတော့လောင်နေတဲ့မီးကိုရေနဲ့လောင်လိုက်တယ်လို့ပဲတောကမီးတောင်းလောင်နေတဲ့ငါ့ကိုညှိအေးအောင်သင်လုပ်ပေးကြတယ်တရားမင်းတဲ့တောကငါရဲ့သားလေးတမန်အားလေးသေးသွားလို့တောကဖြစ်နေတာကိုသင်ကတောကညောင်းနှုတ်ပြီးခဲ့တယ်။တရားမင်းသင်စကားကြားတဲ့တွင်ကဟောဒီတောကကငါနားလေသွားပြီနော်ဖြစ်ပြီးရင်ပြစီရမှာပဲနော်ဖြစ်လာသမျှအကုန်လုံးဟာပြစီဖို့သာဖြစ်တယ်တောကတရားမလေးဆက်အောင်ငါဘယ်လိုနေရမလဲဆိုတည်သွားပြီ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 ဆိုပြီးတော့အဲ့ဒါတရားမင်းလည်းအိမ်မှာသဘောကျပြီသူနေရာသူပြန်နေပေါ့ဗျာနော်အဲ့ဒါမြတ်စွာဘုရားကအဲ့ဒီတုန်းကရေရသေးဆိုတာတင်ရဟန်းကြီးပဲ။တော့အခုတာမဏေလေးဆိုတာအဲ့တုန်းကတမင်ပဲ။တော့အဲ့တော့ငါဘုရားတော့တရားမင်းဖြစ်ခဲ့တယ်ဆိုပြီးတော့ဒါတည်ပြီးတော့သူတနုံမှုထိုးသူပြန်မလား။ဒါလေဘုန်းကြီးတို့အရှုံးနဲ့ကအမြတ်ဆင်ញင်ဖို့ပေါ့။နောက်ဘုန်းကြီးတို့ဇတ်တော်အမှတ်383ဇတ်တော်အမှတ်383မူတိကာဆက်။မူတိကာဆိုတာတော့ကြွက်ပြောတာပေါ့။အားလည်းဘုရားလက်ထက်ကအစတတကြီးအကြောင်းပြုတာအစတတကြီးရအဖေတတ်တယ်လीအဲ့ဒါမြတ်စွာဘုရားကဒီအကြောင်းအရာတွေကိုဒါသိထားတာဗိမိတာရာမင်းကြီးဒီနော်ตาလေးနဲ့ကစားတယ်နော်အဲ့ဒါမြတ်စွာဘုရားကလည်းအဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့ဟောတာပြောတာတွေရှိတယ်မြတ်စွာဘုရားကနောင်ကြရင်ဗိမိတာရာဒီဟရိသားနဲ့ဘေးဖြစ်မယ်ဆိုတာနင်မြင်မိသားမင်းကြီးရှေ့တုန်းကမင်းနေဟာယွန်ရှာရမယ့်နေရာကိုယွန်ရှာတယ်တန်တရားဖြစ်ရမယ့်နေရာကိုတန်တရားဖြစ်တဲ့ပြောရရင်တော့ကာကွယ်ရမယ့်နေရာကျိုတင်ပြီးတော့ဒီတားဆီးရမယ့်နေရာတွေကိုကျိုတင်ကာကွယ်တားဆီးတယ်ကိုသားကိုယ်တော်မှဟုတ်တယ်ရှင်မင်းနေရာအချိန်တန်ရင်ဒီသားဟာကိုသားဟာရှင်မင်းဖြစ်မှာဒါပဲလို့အချိန်မတန်ခင်ကိုသေးကိုသားပြီးတော့မှဘယ်ရင်လို့ရှင်သေးတာလေးလေဒီသားတွေမှာရှိတတ်တယ်ဒါကြောင့်မလို့ကိုသားကိုယ်တော်မှတချို့စိတ်မချတဲ့အဖေတွေကနေကဲငါသားအဖေနာမမနေနဲ့မဲပဲပဲပဲကိုသွားနေအဖေသေးပြီဆိုတဲ့ခါကျတော့မင်းပြန်လာပြီးတော့ရှင်မင်းလုံးအနာနာမထားဘူးကိုသားမှကြလို့အဲ့တို့မြတ်စွာဘုရားကဒီကိုသားကိုတော့မှဒီသေးတဲ့ခါမှမင်းပြုခေမင်းလာပြုဆိုပြီးတော့အဲ့တို့အဝေးတင့်တော်တဲ့နေရာမှာထားဘူးတယ်ဆိုတာလေးပြောပြအဲ့အဲ့ဒါလေးလည်းရှိပါတယ်အစဘုရားအလောင်းကအဲဒီကပုံနာတိတာပါမောခဆရာကြီးဖြစ်ဗာဒနတိမင်းရဲ့သားကယဝမင်းသားယဝဆိုတာကမယောလို့လည်းပြောတယ်ခေါ်တယ်ပေါ့လေအဲအတ္တပညာတွေသင်ပြီးတော့မှသူပြန်တော့မယ်လို့သူ့ဆရာကိုနှုတ်ဆက်ဆရာကိုကြောတာဒီကဘုရားအလောင်းဖြစ်တဲ့ဆရာကြီးကသူ့ရဲ့တပည့်ဖြစ်တဲ့ယဝမင်းသားလေးရဲ့နောင်အနာဂတ်ကိုဒီအင်္ဂါဝိဇ္ဇာအတတ်နဲ့ဒါလှန့်ကြည့်လိုက်တာကြည့်လိုက်တဲ့အခါမှာအော်ဟောဒီယောဝမင်းသားရှင်ပြင်းဖြစ်ခါကြလို့ရှင်သူ့မွေးတဲ့သားကနေပြီးတော့သူ့အန္တရာယ်လုပ်လိုက်မယ်အန္တရာယ်ဖြစ်ပေါ်လိုက်မယ်အဲ့ဒီငါရဲ့တပည့်ကြီးရှင်ပြင်းဖြစ်တဲ့ကာလသ
သူသားကနေအန္တရာယ်မဖြစ်အောင်ငါကြိုတင်ပြီးတော့ဥပေတမိန်နဲ့စိတ်ဆင်ပေးလိုက်အောင်ပါပဲအဆောင်လေးပေးလိုက်အောင်ပါပဲဆိုပြီးတော့နီလန်းရှာနီလန်းရှာတယ်ဆိုတာထပ်တူဖြစ်အောင်ဆိုပြီးတော့နီလန်းရှာရှာလိုက်တဲ့ခါကျတော့ဘာရှိတုံးဆိုတော့အဲ့ဒီဘုရားလောင်းထိတာဘောင်ကဆရာကြီးမှာမြင်းတစ်ကောင်ရှိမြင်းတစ်ကောင်အဲ့ဒီမြင်းကတနေ့ကျတော့6ရောက်မှအနာပေါက်6ရောက်မှအနာပေါက်တဲ့ခါကျတော့ဒီအိန္ဒုအိန္ဒာတွေကဒီမြင်းကိုမြင်းတင်းကုတ်ထရားနဲ့အိမ်ထဲခေါ်ထားတာပေါ့လေအဲ့မှာလဲကြွက်တကောင်ရှိတယ်အဲကြွက်တကောင်ကညချက်တော့ထွက်လာပြီးတော့မြင်းရဲ့အနာပေါက်နေတဲ့ခြေတော့ခြေတော့ကအနာကိုလာပြီးတော့ကြွက်ကကိုက်တော့ကြွက်ကကိုက်တဲ့အခါကျတော့မြင်းကစိတ်တူလာပေါ့နော်သီးမခံနေတော့တာနဲ့အဲ့ဒါနောက်နေ့လဲရောက်ပြီးတော့အဲ့ဒီကြွက်ကလာကိုက်လဲကိုက်ရောတခါလဲမြင်းကစိတ်တူလို့နဲ့ကန်ထည့်လိုက်တာအဲ့ဒီကြွက်ရေတွေနဲ့ကြာသေးရောတင်ကြသေးရောအဲ့ဒါမြင်းထိန်တဲ့ပုဂ္ဂိုလ်ရာနေပြီးတော့နောက်နေ့ကျတော့ကြွက်မလာတဲ့ခါကျတော့ဟေးမနေ့ကတော့ကကြွက်လာတယ်ကွာမြင်းချက်တော့လာကြိုက်တယ်ဒီနေ့တော့ကြွက်မတွေ့ပါလားပေါ့သူကကြွက်ပဲရောက်မှမသိဘူးဒါဘုရားလောင်းကသိတယ်မြင်းကစိတ်တူလို့ခံထဲလိုက်တာကြွက်ရေတွေနဲ့ပြုတ်ကျသွားတာသိတယ်အဲ့အဲ့ဒါလေးကိုလည်းသူကဘုရားလောင်းကဥပေနီလန်ဥပေအနေနဲ့ယူထားပြီးတော့ဂါထာလေးတစ်ခုစီလိုက်နောက်တစ်ခုရှာအဲ့ဒါပါလေဆိုတော့အခုနမြင်းကအနာပေါက်တာအဲ့ဒီအနာကအတနုတက်ပြီးတော့မှနောက်နေ့ကျတော့မြင်းကဟိုသူမယောခင်းတဲ့ကိုသွားပြီးတော့စားတာမယောခင်းတဲ့သွားစားမယ်ဆိုပြီးတော့စီယိုဆောင်းနန်းနာနေပြီးတော့မြင်းကနှစ်ခန်းကြီးနှုတ်ခန်းကြီးတွင်းပြီးတော့မှအဲစားမလို့ပြူတာပေါ့လေစားမလို့တောက်မလို့ပြင်းတာပေါ့အဲ့ဒါကိုလည်းဖရာလောင်းဒီသာဘာမောခဆရာကြီးကဥပေတမြင်လောက်လိုက်အတတိယခါထားတော့သူ့ရဲ့ပညာအစွမ်းနဲ့ဖွဲ့လိုက်။ဖွဲ့ပြီးတော့မှသူ့ရဲ့တပည့်ယဝမင်းသားကိုပြောတယ်မင်းသားဟိုရောက်သွားလို့ရှိရင်ရှင်ဘုရင်ဖြစ်တဲ့အချိန်ကကြာလို့ရှိရင်ညဘက်ရေချိုးတော့မယ်ဆိုပြီးတော့ရေကန်ကိုသွားလို့ရှိရင်ဇောင်းနံဦးနာရောက်လို့ရှိရင်ဟောဒီပထမခါထားကိုရွတ်ပါ။အေးကိုယ့်နေရာကိုပြန်လာလို့ပြတ်သက်တဲ့ကိုဝင်နေဆိုရင်တော့ဇောင်းနံချင်ရင်သားလေးအရောက်အဲ့ဒီဒုတိယခါတာကိုရွတ်ပါအဲတတိယခါတာကိုပဲချင်းရွတ်ပါဆိုပြီးတော့ဂါထာယူရမယ်ဟာတွေတင်ပေးလိုက်အဲ့ဒါမင်းသားလည်းပြန်သွားအေရှိမင်းခန့်နောက်သူ့ရဲ့အဖေဘယင်ပြန်တော့မနိုင်ပါစံတော့သူဘယင်ဖြစ်နောက်သူသားလေးမွေးသူသားလေးက16နှစ်လောက်လည်းရောက်ကြောရှင်ဘယင်ရဲ့အဖေစည်းစိမ်ကိုသူကမျက်စိကြားတော့လာအဲငါဒီတိုင်းနာဆက်သွားရင်တော့အဘယင်ဖြစ်ဖို့သိမ့်မလွယ်ဘူးတင်နေသူ့အလုပ်ကျွေးတွေနဲ့သူအတိုင်းမင်းတာငါရဲ့အဖေဟာငယ်သေးတယ်ငါအဖေတီမတာငါဘယင်ဖြစ်မယ်ဆိုရင်ငါအိုမပဲဘယင်ဖြစ်တော့မှာအိုမဘယင်ဖြစ်တာဘာလို့စားမလဲတော်ပြီးတော်ပြီငါပြူပြူရွယ်နေပဲဘယင်ဖြစ်အောင်ငါအဖေကိုငါတတ်မယ်ဟောအလုပ်ကျွေးတွေလည်းမြောက်ပေးတာအရှင်မင်းသားတဲ့ပစ္စတရေကိုသွားပြီးတော့ဒီတပုံတကံလှုပ်ပြီးတော့မှာတတ်ဖို့ဆိုတာမလွယ်ဘူးတဲ့ဒီတော့အရှင်မင်းသားရဲ့ခမီးတော်ကိုဘာလို့ရအောင်ဥပေတမြင်နဲ့တတ်ပါတဲ့။ကဲဘလို့တတ်မလဲဆိုတော့ညဘက်ကျတော့ဘယင်ရေချိုးတဲ့ရေကန်အသွာအဲ့ဒီရေကန်နားကနေပြီးတော့စောင့်ပြီးတော့တတ်မယ်ဆိုပြီးတော့တန်လျက်ကင်ပြီးတော့အဲ့ဒီမှာစောင့်ဆိုင်နေတာ။ညနေခင်းကျတော့အဲ့မှာရှင်ဘယင်ယောဝရှင်ဘယင်ကလည်းသူရေချိုးမလို့သွားတာပါ။အဲ့မှာဘာလို့ရှိတုံးဆိုတော့သူ့ရဲ့အလုတ်အကျွေးကမူတိကတဲ့ကြွမကြွမမူတိကဆိုတာအတိပ္ပယ်အပြင်ကြွမလို့လည်းပြောလို့ရတယ်မူတိကဆိုတဲ့ကြွမကိုတင်သွားတယ်ရေကန်သားမှာသွားပြီးတော့ကြည်နေတဲ့စားလျှောက်တာတဲ့ငါရေသွားချိုးမယ်တဲ့အဲ့ဒါလိုခါတဲ့ခိုင်းလိုက်တာအဲ့လိုခံလိုက်တဲ့အခါကျတော့မူတိကာကသွားပြီးတော့ရေကန်သားမှာကြည်နေတဲ့ချိန်ကမှမင်းသားနဲ့သွားတိုးတော့တာမင်းသားနဲ့သွားတိုးတော့မင်းသားဟာငါရဲ့အကြံစီကိုတော့ဒီကျွန်မတိသွားပြီးမဖြစ်ဘူးနှုတ်ပိတ်မှာပဲဆိုပြီးတော့မူတိကာကျွန်မကိုတတ်ချလိုက်တာတန်လျင်းနဲ့နှစ်ပိုင်းပိုင်းပြီးတော့ရေကန်နဲ့ပြစ်ချတယ်သိရောမူတိကာကျွန်မသိရောအဲ့ချိန်ကမှဘုရားလောင်းကလည်းရေချိုးကိုလာပြီးလာပြီးလာတဲ့အခါကျတော့ကျန်တဲ့ပုဂ္ဂိုလ်ကြီးကဟေးမူတိကာခုနကတည်းကဒီနားမှာရှိပါတယ်မူတိကာဆိုတော့ကျွန်မဘယ်သွားပါလိမ့်ဘယ်သွားပါလိမ့်အဲ့ဒီချိန်ခါမှာယဝပယင်ကသူ့ရဲ့ဆရာဘုရားအောင်ဒိတာဘောမောကသင်ပေးထားတဲ့ဂါထာကိုရွတ်တော့တာ
ကုဟိင်္ကတာတထာကတာဣတိလာလပတိသနောအဟမေဝီကောဇာနာမိဥတ္တပါနေမူတိကဟတာဆိုပြီးတော့အဲ့ဒီပထမကတာရွတ်ပြီးတော့ရေကနာလေးကိုသူကချင့်ကတ်သွားတာဒီကတာရဲ့အထေပေကတော့မူတိကဘယ်သွားသလဲဘယ်ရောက်နေသလဲလို့လူတွေကပြောနေကြတယ်မူတိကဟာရေကန်ထဲမှာအတက်ခံရတာကိုငါတယောက်တည်းပဲသိတယ်လို့အထေပေရတယ်အမှန်တော့ရှင်ဘရင်ကသူမူတိကကြွမအသာခံရတာကိုသိတာမဟုတ်ဘူးသူเสียဘုရားလုံးဒိတာဘာမကရေးပေးလိုက်တဲ့အချိန်သူကရွတ်တာဒါမျိုးလို့မင်းသားခအကြောင်းရံကလာတိုက်နေတဲ့ခါကျတော့အေးမူတိကကျွန်မကိုငါတတ်လိုက်တာငါဖေးသိသွားပြီထင်တယ်ဆိုလို့ပြေးတော့လာသူကထွက်ပြေးတော့လာထွက်ပြေးပြီးတော့သူ့ရဲ့ကြံပေါ်ကြံဘက်အလုတ်ကျွေးတွေကိုပြောပြတာအလုတ်ကျွေးတွေဟာရှင်မင်းသားအဲ့ဒါဆိုရင်အချိန်မကောင်းဘူး9ရက်လောက်ပုံအောင်နေအောင်ဆိုပြီးတော့9ရက်လောက်ပုံနေတာယဝဘရင်ကတိလို့ယူတာမဟုတ်ဘူးကာထာတင်ထားတဲ့တိုင်းယူချလိုက်တာခုနှစ်ရက်နေတော့ဘာမှမထူးတော့ရှင်မင်းသားတဲ့ရှင်ဘရင်ကတကယ်တိတာမဖြစ်တော့ဘူးတဲ့ဒါသူကြံစားပြီးတော့ပြောတာဖြစ်မယ်တဲ့တကယ်ဒါတိတယ်ဆိုရင်ရှင်မင်းသားဒီလိုနေမှာမဟုတ်ဘူးရှင်မင်းသားလိုက်ဖန်ခိုင်းပါတဲ့အဲ့တော့ရှင်မင်းသားအဖေကိုတတ်ဖို့နောက်တော့အခွင့်ရေးရှာပါဆိုတော့ကဲဒါဆိုလို့ရှိရင်အဖေဇောင်းနှန်းပြတ်သက်တယ်ပေါ့နော်လာပြီးတော့အိတ်ဖို့လာတဲ့အခါဇောင်းနှန်းချီရင်သားမှာအဲ့တော့ရက်ပြီးတော့တတ်မယ်ဆိုစောင့်နေတာအဲ့ချိန်ကမှယဝရှင်မင်းကလည်းယဝေးတွန်းဣတိစီတိစကတရဘောဝနိဝတတိဥတ္တပါနိမူတိကံတော်ယေဝံဘခိတုမိတ်စတိဟိုမှာကတော့မြင်းကမယောကင်းကိုစားမလို့ဟိုကြည့်တီကြည့်ကြည့်တာဒါတော့ဒီမှာကျတော့သင်ဟာတဲ့ယဝမင်းအပေါ်မှာဟိုကြည့်တီကြည့်နေကြည့်နေတယ်မယောခင်စာမယ်မြင်းလိုပဲဟိုကြည့်တီကြည့်ကြည့်နေတယ်ရေကန်ထဲမှာမူတိကာကိုတတ်ပြီးတော့မှအခုယောဝမင်းကိုသင်တတ်ဖို့အထုံနေတယ်သင်တတ်ချင်နေတယ်လို့အဓိပ္ပာယ်ရအဲ့ဒါကလည်းတခါလေအခုသူသားရှင်ပဲသူသားမင်းသားအင်းရှင်မင်းသားကကြံထားတာနေကလှုပ်ထားတာနေကကွတ်တီဖြစ်အဲ့ဒီစကားလေကြောင်းမင်းသားဟာငါတို့ငါအဖေမြင်သွားပြီထင်တယ်ဆိုပြီးတော့ထွက်ပြေးတော့ထွက်ပြေးလိုက်တာလာခွဲလောက်ရောက်သွားအဲ့ဒီချိန်ခါမှာသူ့ရဲ့အလုပ်ကျွေးတွေရနေပြီးတော့ရှင်မင်းသားဒီတကားတော့ဘာမှလုပ်မနေတော့နဲ့เนาะဒီရောက်မှအရှိကြီးလုပ်ရောက်မှအရှိကြီးလုပ်ပြီးရောက်မှအရှိနေတာရဲတတ်လိုက်တော့ဘုရင်ကိုเนาะလှုပ်ကြံလိုက်တော့ဆိုပြီးတော့ပြောတာအဲ့ဒီချိန်ခါမှာဘုရားလောင်းသင်ပေးထားတဲ့ယောဝဘုရင်ကလည်းပဲတဟရောစာတိဒုံမီတာပထမုပ္ပတိကောသူသူဒီကင်စေတံသမာသစ္စာနာတိတတ္တမိစီဝိတံပညာတုံးနဲ့မိုက်တယ်မြင်သာသင်သည်တဲ့ပထမအရွယ်ငယ်ငယ်လေးပြူပြူလေးဖြစ်ပါသေးတယ်အယိုးရှိကြီးနဲ့ရောက်မာကြီးနဲ့ကြိုင်ပြီးတော့မှเนาะငါကိုတတ်ဖို့သင်လိုချင်နေတယ်ငါကတော့သင်ကိုတတ်ခွင့်မပေးဘူးဟေးလို့အထိပ္ပယ်ရတာအဲ့တလို့လဲပြောလိုက်ကမင်းသားလဲတခါလဲဘလိုမှပြေးပေါမရှိတော့တဲ့ရှင်မင်းကြီးသားတော်အသက်ပေးပါမှားပါတယ်မှားပါတယ်ဆိုပြီးတော့အဲမှာတောင်းမှန်နေဘရင်ကလည်းသိပြီလေသူ့ဆရာကတရားတွေမြင်ပြီးတော့ဒီဂါထာတွေရွတ်ခိုင်းထားတယ်ဆိုတော့သိတော့သူကလည်းတခါတည်းဟိတ်ခံနဲ့လှုပ်ပြီးတော့ထောင်ချထားလိုက်တယ်ပေါ့ဗျာနော်အဲ့ဒီမှာသူ့ဂါထာတွေရွတ်ပါတယ်ဤတဲ့သားရှိတယ်ဆိုပြီးတော့သားကလည်းပဲစိတ်မချရဘူးတဲ့ကောင်းငယ်မှာရှိတယ်နော်တက်နေလဲပဲကောင်းငင်ဗိမာန်ပေါ်မှာတက်နေလဲပဲတေဘေးကလွတ်ဖို့စိတ်မချရဘူးအခုတော့ဆရာပြေးလိုက်တဲ့ဂါထာဆရာစကားနားထောင်တဲ့အတွက်ကြောင့်ငါတေဘေးကလွတ်သွားတယ်လောကမှာဘုသူတ္တဆိုတာရှာမိရမယ်အကျိုးစီးများတဲ့ဘုသူတ္တရှာမိရအဲ့ဒီအတတ်ပညာကိုသူ့ဉာဏ်နဲ့သူအကျိုးရှိအောင်သုံးဆွဲရမယ်အတတ်ပညာသည်ကိုလိုအပ်တဲ့အကျိုးကိုဆောင်နေအားတော့ဆရာသမားစကားနားထောင်တဲ့အတွက်ဆရာရဲ့သင်ကြားမှုကိုလိုက်နာတဲ့အတွက်အေးသေဘေးကလွတ်သွားတယ်ပေါ့ဗျာနောက်တော့ရှင်မင်းကွယ်လွန်သွားတဲ့အခါနတ်ရောဆန်းတဲ့အခါသူသားရှင်မင်းဖြစ်ပေါ့အဲဇတ်တော်မှာတော့ပညာရှိလျင်ဉာဏ်မျောမြင်ပညာရှိလျင်ဉာဏ်မျောမြင်ကြိုတင်သိကြသည်ဒါကတော့နမူနာပြောတာပေါ့ဗျာနော်ဉာဏ်ရှိတဲ့လူကကြိုသိတယ်ကြံသိတယ်
ညာမရှိတဲ့ငါတုံးနေရတော့မြင်လည်းမသိကြားလည်းမသိအေးလောကမှာပညာသည်အရေးကြီးဆုံးပဲထွက်ပေါက်ကိုမြင်တားယုံညာမှာကထွက်တတ်တာလေပညာရဲ့အစွမ်းပဲဘုန်းကြီးတို့ဒါ1383ဆိုတာမကြာခင်ပျောက်တော့မယ်မနေ့ပြန်တင်ညာအကြာနေ့နောက်နေ့အတဲနေ့ကြပြီးရင်ကြက်မယ်ကြက်ပြီးရင်တက်မယ်တက်ပြီးရင်និဆန်တည်းရောက်ပြီဒီတော့ဘုန်းကြီးတို့ရဲ့ဘဝဟာလည်းပဲကြူကြကြက်တက်និဆန်တည်းဆိုတဲ့အတိုင်းပဲဘဝတွေဟာလည်းပဲအဲ့ဒါလိုပြောင်းလဲနေတာဖြစ်တဲ့အတွက်ထိုအပြောင်းအလဲမှာမိမိတို့ရဲ့သရပညာအတိတရားလက်ခံထားပြီးတော့ရောင်းတာပြောင်းစီမလဲစီနဲ့အားပြောင်းနေလေတဲ့ရောက်မှလဲပါတိုင်းမလို့အကောင်းနေတော့မြဲနေဖို့အရေးကြီးတယ်ဆိုတဲ့အဘောတရားရှင်မှာထားပြီးတော့ဘုန်းကြီးတို့အားလုံးတရားနဲ့နေတရားနဲ့ဖြည့်နောက်ဆုံးတော့တရားနဲ့သိရင်နဲ့နောက်ဆုံးအသေးလွတ်တဲ့နေပါဆိုတာမျက်မှောက်ပြုကြရမှာဖြစ်ပါတယ်ဒါကြောင့်ကုသိုလ်ရှင်တွေအားလုံးပေးကင်းရန်ကြွားကြမှာချမ်းသာအောင်မြင်ကြပါစေ။